Okay, now we are so down, don't go down, oh yeah, my god. And we're like, I feel like I'm a genie in a bottle. Wow. Hello, everyone. I'm Banya. So, brother, now you know the collaboration looks like what? Just do that. Oh, just little video, little reaction. I want to just do a young child. Yeah, yeah, yeah. Okay, go Banya, Banya. So, the final you highlight the topic, man. But so, the video go Banya, see you. The final we just do it, okay? Okay, now that we got the who has it, oh, can I count on a chain? She will. Can I count on a chain? Oh, she would. But look, chain, let's go.米了那些，扎根成对嘛，都姑姑喇叭没办呢，喇叭表他来吧，我那 video 里嘛是几拍了，也拍了刷底针 ，OK？ 啊，过的也皮个路线，假如不是对比说，走 ，Not what you think，OK？、Okay? 走走，下午又太多了。Hey Mickey Babies, it's me Mike Haver and I'm back with another video. Today we're on Mike's 18 Questions Show episode 2 live with you by The 18 Questions, I'm going to ask you about the show that I'm going to ask you about the show that I'm going to ask you about the show that I'm going to ask you about the show that I'm going to ask you about and also another surprise the cool that she write or maybe 2 soMike channel 上次被爆咯 ，and also Mike YouTube channel subscribe 的话就是 subscribe 你那包，比如第 video 留的 like 你别给被爆，可是 there is a surprise 咯，比如 Mike channel 今年也跟侬那里也被 subscribe 留台，话说 please subscribe to my YouTube channel 吧，不咯，给 video 里上来呀，你也该开始要被收到，YYA 被批爆，不咯，说 I saw some people ask him 不咯。Mike man, Emma, tu nama dia tu lagi dah ni. Toto abio satu lagi mana? And he's here, guys. So, mama ini mengelawa. Ah, okay, mengelawa ya. Okay, pertama aku zoom ikut awak. Kadung sekarang crash pula. Kadung sekarang crash pula so. Ah, kadung sekarang tu alam jadi crash taro mesiu ya. Ya dia memang orang jauh kadung ah, so dia memang cilek dia boh alam jauh. Ah, crash taro mesiu bau ya. Ah, okay. Next question. Gua daya pikir mana? Belum jauh calem ni.过第一批个路线，假如我不如表么来玩咯？过第么了？我第一批嘛来冇连过，哎，那打了一批嘛。哦，不如表来表，第一说啊，第么了？我的酷酷，我阿帅哩，的酷酷阿帅哩，话是起码打打皮的家来玩咯。那么，酷酷咯，打打，我第个你嘛第二哩嘛比较第路线咯打，啊，第二咯冇皮来玩咯，那打了皮皮冇。好比美工话，你那几个大楼，有有些些美工那边没办法呢。八大爷的名还是，而且还没在的八大爷个，别八大爷嘞。啊，八大爷的呀，没在的八大爷，把什么来说叫 science 科没在一边？啊 ，science 啊，不如说叫话么呢 ？chemistry、physics 么呢？二路八大爷，啊，不如不如没在来说，啊，考啥了？就那二路没有，多少么呢？多少班就那那啊那，啊，多少班多少班说呢叫一二，啊，我就那二路没有。哦，那那考试比较对考比较干蛮不的，哦，那晒就讲啊，那要没加油啊，比较哦，就他们对啊，然后加点瓜子，然后加，哦，加大，然后对啊，然后本身要加点，他们哦，多加点也没加油呢，啊，就 science 把它哦，就没加油呢。没加点把它一个 maybe 说，加点把它一个要变把它一个嘞。就那加点把它是吧？没修，比把它没加油，现在爸妈没听清。เอาได้ป่ะปีบาดาใจเลยสิเนาะจันโอใจได้บาดาแต่จันโอคูลเลชีแต่เนี่ยแต่อิเล็กทริกพาวเวอร์บ่เนาะตัวจันโอเชื่อเส้นเนี่ยปัตติเดจังบ่เนาะอีบาดาเยอะจันโอใจไปเดตัวจันโอทฤษฎีไปเลยตัวอะไรบ่เนาะจันโอปริเกไปเล็กทริกเลยตัวอะไรบ่เนาะอันใหญ่เลยจันโอลีลาเนี่ยไปเดจันโอจันโอพี่ว่ามันสุดจันโอที่กู้ชีวะเนี่ยมีจังบ่อิเล็กทริกพาวเวอร์ไปบาดาเยอะจันโอใจไปเดว้าวไม่ได้ไม่ได้เราไม่กงตะคูเราเส้นเนี่ยบ่เนาะที่วันวันอีกบาลูนี่ไม่รู้ทีเลยนักเทสเนี่ยใจบาลูนี่ไม่ชอบไม่มาอยู่ไหมซาลาวันนักเทสเนี่ยใจจะบาลูมันเลยชอบจันโอจ้องเล่ปีจ้องเล่ปีเล่าไม่ทีเนี่ยนักเทสเนี่ยเราจะจ้องเล่ปีเล่าบิสเนี่ยจะเล่าดีไปยามไหมบ้างเนาะโอ้กูเล่าเนี่ยกูเล่าเลยยามไม่ทีเนี่ยว่าอะไรมีเล่างานการงานทุกคู่รอใช่ไหมรู้ทีมาเลย business ทุกคู่ใช่ละมาบอกว่าเส้นเนี่ยทำมาเช่นสิ่งที่สุดเลยนักเทสเนี่ยชอบนักเทสมีความจะรอเบสเลปจีเนี่ยBFF ที่เจนเลยจำไม่สุดจำไม่รู้ที่น้องมาลำดีจังว่าลิซ่าเนี่ยลิซ่าเนี่ยที่เจนบาร์ลูสก็จังว่าลิซ่าอายังใจเดียบตู้สวยแต่เชนี่วะเนาะเชนี่ใจเดียนะตู้การ์ดปงสันนี่ตู้อุโมยาลีใจเดียบวะเนาะแล้วเกี่ยวกับ BFF ที่เจนสวยชีนะเซเลบริตี้มาเราจังลิซ่าเนี่ยที่เจนวะเนาะแต่จังว่า
မမီရဲ့ပန်းကိုတွန်းခုလမ်းတယ်လို့ဆိုရမလားအဲအဲ့လိုပေါ့နော်အဲ့လိုတော့ဒါဖြစ်ပါတယ်တူတူပဲမိုက်တူတူလေးစားအောင်စိုက်တယ်နောက်ထပ်မိကုံးကဆိုတော့ကိုပိန်းသားမှာဘယ်သူမှမရှိတော့ဘဲနဲ့ကိုတယောက်သေးပဲဖြစ်သွားတဲ့အခါမှာပေါ့နော်ဘာလုပ်လဲကျွန်တော်အဲ့လိုပေါ့နော်ဘယ်လိုမှကျွန်တော်အဲ့လိုဟိုဇလန်းနေပါတယ်ရေးရတာဝါသနာပြပါတယ်ဗျဟိုဟိုစာရေးဆရာပုံစံတော့မဟုတ်ဗျာဒီမှာတကူးကူကခေါင်းထဲကတွေးရကျွန်တော်တွေးတာကြိုက်တာဟုတ်အဲ့တော့အဲ့လိုမျိုးကသိရမလားအဲ့လိုဇလန်းတို့ဖြစ်ဖြစ်ကွာတဲ့ပုံမြင်ဖြစ်ဖြစ်ကြပြလေးဖြစ်ဖြစ်တချင်းလေးဖြစ်ဖြစ်အဲ့လိုမျိုးပေါ့နော်တွေးပြီးအေးဆေးလေးတယောက်တည်းတည်းမလားလို့တွေးပြီးတော့ရေးနေမယ်ပေါ့နော်အဲ့လိုလေဟိုကိုယ်ခေါင်းထဲမှာပေါ်လာတဲ့ဟာလေနော်ကိုယ်လို့ရှင်တဲ့အိမ်မက်တွေအဒီတေးအကြပေါ့နော်ကျွန်တော်ဒါထိုင်ပြီးတော့အေးဆေးလေးတယောက်တည်းရေးမလို့ထင်ပါကျွန်တော်အဲ့လိုတယောက်တည်းနေကျင်တယ်ဗျာတယောက်တည်းအေးဆေးတိတိဆိတ်ကလေးနေကျင်တာပိုကြိုက်တယ်ပေါ့နော်ဟိုဘယ်လိုပြောအဲ့လိုနေလို့ရှင်ကွာအုံနောက်ကလည်းရှင်းတယ်နောက်ပြီးတော့ကိုယ်တွေးနိုင်တဲ့အတွေးတွေအများကြီးထွက်တယ်ပေါ့နော်အဲ့ဒါမှကျွန်တော်အဲ့လိုမျိုးကြောက်တဲ့နေမယ်ဆိုတော့ကောင်းတာပေါ့တူတူပဲပြောရအောင်မယ်ဟိုဇလန်းနေရေဆိုတော့ mic ကလည်း script writer ပါပေါ့နော် mic စညုံးနေရေးပါတယ်ဆိုတော့ yeah if you guys want to see my ပြောရအောင်မလဲ mic လေးရလို့ပြောရအောင်လားပေါ့နော် mic လေးရလေးစီစီနေဆိုတော့ mic channel subscribe လုပ်ထားလိုက်ပါအောင်ဘာလို့လဲဆိုတော့ကြာခင်ချိန်အတွင်းမှာတကူခုလာပါမယ်ပေါ့နော်အလားပဲပြောထားလိုက်ပါအောင်ဝင်တော့ဗီဒီယိုဒီမှာဆက်ကြည့်ပါလို့အရာပါလဲဆိုတာသိကြရအောင် okay မမအေးရဲ့ဒီလူတိတ်လူတွေတိတ်မသိရဲ့အကြောင်းတခုခုကရောဘာဖြစ်မလဲလူတွေတိတ်မသိတဲ့ကျွန်တော်အကြောင်းကတော့ကျွန်တော်ဆောင်းရမ်းချောတော့ဆာပါလူတွေတိတ်မသိတဲ့အကြောင်းကကျွန်တော်တချို့ကျွန်တော်ရဲ့အဓိကဒီ privacy တွေတော့ကျွန်တော်တော့ပြောလို့မရဘူးเนาะဟိုတိတ်မသိတဲ့ကိုယ့်အကြောင်းတခုတော့မပြောချင်ဘူးပြောအဲ့လိုပြောလို့တော့မရဘူးဗောနော်အဲ့လိုရှော့ရှိပါတယ်ဟုတ်ဟုတ် okay နားလဲဟုတ်လူတိုင်းလူတိုင်းမှာကွာဒီနောက်ပြန်ရောက်လို့ရှိနေကျွန်တော်အိစာကိုအော်မချက်သေးဘူးလေနောက်နေ့မှ AC ကြက်မယ်အဲကျွန်တော်အဆိုးဆုံးခြုံရကြပြပါတော့ပြောမှဆိုရင်ဒီနေ့လောက်ရမယ့်အလုပ်ကိုဒီနေ့မလုပ်ဘဲနဲ့ကျွန်တော်နောက်နေ့အချိန်ဆွဲတာတို့တကူးမလုပ်ဘဲနဲ့ကွာဒီအချိန်ဆွဲတာဒါကျွန်တော်ရဲ့အားနဲ့ကြက်ပါတော့အဆိုးဆုံးဆုံးဖြတ်ကြက်ပေါ့အဆိုးဆုံးဆုံးဖြတ်ကြက်ပါတော့အဲ့ဒါကျွန်တော်ရဲ့အဆိုးဆုံးဆုံးဖြတ်ချက်ပါတော့တူတူပဲ mic လဲဘယ်လိုပြောရမလဲစာကိုလုံးမယ်ဆိုပြီးတော့အခုချိန်တည်းမလို့ဖြစ်သေးဘူးမနေ့ပြန်ချက်မှလုပ်ပါတော့မယ်ညချက်မှလုပ်ပါတော့မယ်မိလာမှလုပ်တော့မယ်နဲ့မိရလည်းမလားနေရာမှာအဲ့တော့ကိုရှင်ဒီကိုစာအုပ်တည်လာမစီရသေးဘူးတကယ်ကိုစမလို့ပါတည်းရ။ Okay နောက်ထပ်မိကုံးတစ်ခုကဆိုတော့ကံအကောင်းဆုံးအချိန်ရှိဘူးလား။ကံအကောင်းဆုံးအချိန်တော့ရှိဘူးတဲ့။ဘယ်လိုအချိန်လဲဆိုတော့မီးလာတဲ့အချိန်။ဒါကျွန်တော်တို့ဗီဒီယို content creator ဆိုတော့ကျွန်တော်ဒါမီးနဲ့ပဲအလုပ်လုပ်နေရလေ။အလုပ်လုပ်နေရဆိုတော့ဒါကျွန်တော်မီးကအချိန်ပြည့်လာဖို့လိုရပေါ့နော်။မီးကအချိန်ပြည့်မလာတော့ဒါကျွန်တော်တို့ဒီမီးနဲ့ပတ်သက်တော့တော်တော်လေးကိုကျွန်တော်ဒုက္ခရပေါ့။ရောက်ပါတယ်ပေါ့နော်။ကျွန်တော်မီးလာမကျွန်တော်ပြေးလောက်ကြတယ်မိမလာတော့ကျွန်တော်နားနေရပါတော့ကျွန်တော်လည်းဒီအပြင်အလုပ်တစ်ခုနဲ့ရှိတော့ဒီအလုပ်မှာတော့နည်းနည်းတော့ဒါအခုနောက်ပိုင်းတော့တိတ်မလို့ဖြစ်တော့ဘူးပေါ့နော်နည်းတော့ညော့နေရပါတော့ဒါပေမဲ့ဒီဘက်လည်းကျွန်တော်လုံနေပါတယ်အဓိကကတော့အကန်ကောင်းဆုံးအချိန်ကတော့မိလာတဲ့အချိန်ပေါ့မိလာတော့ရှိရင်တော့ဒါအဲရပြေးစုံပြီပေါ့နော်ဟုတ်ပါအဲရမိလာတာတော့လူတိုင်းရဲ့ဘယ်လိုပြောမလဲအကန်ကောင်းဆုံးနဲ့အပျော်ဆုံးချိန်လိုပဲပြောရအောင်လားပေါ့နော်အဲ့ဒါဆိုတော့မိုက်တော့ဆိုလေကွာဒါအခုဆိုလေမီလာမှာရဲရတာပဲလေဟုတ်တယ်မလားတခုဆိုလေဖုန်းနေအာသင်ရတယ်မီလာနဲ့ဒါကိုယ့်အပျော်ဆုံးကံကောင်းဆုံးအချိန်လို့ဖြစ်နေကွာโอเคကကံကောင်းတာနဲ့ဆက်ဆက်ပြောတာတစ်ခုထပ်မိမယ်အကယ်၍ဒီဖြီဆူကြီးပောက်မယ်ဆိုရင်ပေါ့နော်ပောက်သွားပြီဆိုရင်အဲ့ဒီပတ်စံနေနဲ့ဘာလုပ်မလဲကျွန်တော်ဥမာပြောကျွန်တော်ထီသိန်းတထောင်ခွဲပောက်လို့တာသိန်းတထောင်ခွဲပောက်လို့ရှိရင်ကျွန်တော်တသိန်းနဲ့တထောင်နဲ့9000ပေါ့နော်ဒါကျွန်တော်သိန်း9000လောက်ကိုကျွန်တော်ယူလိုက်မယ်ကျေရတင်းတောင်းလောက်ကိုကျွန်တော်ဒီမြန်မာနိုင်ငံအနှံ့မှာပေါ့နော်မရှိဟိုတချို့တွေတပြားဟိုတနေ့လုံးနေမှာဟိုတနေ့ကုန်းလုံးမှာတနေ့မှာ9000 6000 ရရတယ်မိသားစုရရှိရယ်ပေါ့တအိတ်လုံးမှာကွာမိရအဖေရတယောက်တည်းလှုပ်လှုပ်တယ်ပေါ့နော်သူတမီးရတားရတမီးရမိမရအိမ်မှာ3-4ယောက်လောက်ရှိရယ်ဗျာအဖေရတယောက်တည်းအဖေရတယောက်တည်းအပြင်ထွက်ပြီးအလုပ်လုပ်ကြတယ်သူကတနေ့မှာ9000 6000ရလို့ရှိရင်သူတမီးသားစုလုံးကတခါကျရင်တနေ့ကုန်းဆန်ပြုတ်လေဇာရင်ဇာရနိုင်တယ်ဗျာဒီအကြောင်လို့ကျွန်တော်တကယ်လို့ထီဆုကြည်တာပောက်ခဲ့မယ်ဆိုရင်ကျွန်တော်အဲ့လိုမျိုးပေါ့နော်တကယ်မရှိတဲ့လူတွေပေါ့နော်ကျွန်တော်တို့ဟိုဟန်ဆောင်မီးလှူရလည်းမဟုတ်ဗျာအဲ့လိုကျန်တဲ့တင်းတထောင်ခွဲပေါက်မယ်ဆိုလို့ရှိရင်ကျွန်တော် 9000 လောက်ယူပဲကျန်တဲ့တထောင်အဲ့လိုမျိုးတကယ်တမ်းဆင်းရဲပြီးတကယ်အခက်ခဲရောက်နေတဲ့လူတွေကိုကျွန်တော်တကယ်ပေးချင်တယ်ပေါ့နော်ဒါသူပါတော့အရင်ကောင်းနဲ့ဘယ်လိုပြောရမလဲအိုင်ဒီယာလို့ပြောရမလားပေါ့နော်နောက်ပြီးတော့ဒီခွေးနဲ့ကြောင်နဲ့ပေါ့နော်အဲ့နှစ်ခုလေးကတစ်ခုကိုယူရမယ်ဆိုရင်ဘယ်အကောင်လေးကိုယူမလဲကျွန်တော်ကြောင်ယူမယ်ဗျာဘာလို့လဲဆိုတော့ကျွန်တော်ကြောင်ချစ်တယ်
ကြောင်ချစ်တယ်ပေါ့နော်ဟိုခွေးခွေးကျတော့ကျွန်တော်တိတ်မချစ်ဘူးဗျာဘာလို့လဲမသိဒါပေမဲ့ဟိုတချို့ခွေးကိုချစ်တဲ့လူကများတော့ကျွန်တော်ကြောင်ကြောင်ချစ်တယ်ဗျာကြောင်ရွေးမယ်ကျွန်တော်မဲလေးကြောင်ချစ်တဲ့ဒါကြောင်တွေးပြီးဆိုရင်ကိုကဘူစီတွေးပြီးဆိုကြောင် not what you think okay ကြောင်ကြောင်ကြောင်ရွေးထားတော့လားကြောင်တွေးပြီးဆိုတဲ့ like မြင်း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 အဲ့လိုမျိုးလုပ်တာကွာတကယ်ကို get person ပေါ့နော် my god pet လူပြောမလဲ dog person ကဆိုတော့ခွေးကြိုက်မှစောက်တယ်အရင်ကြီးတော့မချစ်ဝင်ရမယ်ချစ်တော့ချစ်တယ်နှစ်ခုယူရမယ်ဆိုမှလည်းကြောင်ဝယ်ယူမှာ okay နောက်ပြီးတော့စူတောင်းသုံးခုတောင်းလို့ရမယ်ကွာ like I feel like I'm a genie in a bottle wow okay စူတောင်းခုတောင်းလို့ရမယ်ဆိုရင်ဘယ်လိုစူဝေးတောင်းမလဲပထမတစ်စုကကျွန်တော်လူတရပါတော့ကျွန်တော်လူရက်အချိန်တိုင်းမှာလို့တလိုက်တာနဲ့ရတယ်လို့ဖြစ်နေတယ်ပေါ့ဒါပေမဲ့မဖြစ်နိုင်ပါဘူးနောက်တစ်ခုကပါလဲဆိုတော့ဘယ်လိုပြောမလဲကို့ရီမန်းချက်ပါတော့ရီမန်းချက်တွေအိမ်မက်တွေကတကယ်ဟိုတခါကြရပြအိမ်မက်တွေကတကယ်မဖြစ်နိုင်တာရှိရလေအဲ့တော့အိမ်မက်တွေကိုတကယ်ဖြစ်ချင်တယ်နောက်ဆုံးစုတစ်ခုကကျတော့ကျွန်တော်မြန်မာပြည်ငြိမ်းချမ်းချင်တယ်ပေါ့နော်ဒါပါပဲမိုက်တယ်မိုက်တယ်ဟော YMA ကဒီဘယ်လိုပြောမလဲ YouTuber လာမဖြစ်ခဲ့ဘူး YouTube ကိုမလုပ်ဖြစ်ခဲ့ဘူးဆိုရင်ဘာလုပ်လို့နေမလဲလို့ထင်လဲကျွန်တော်ပါနော်ဟို software နဲ့ပတ်သက်တဲ့အလုပ်တစ်ခုကျွန်တော်လုပ်ဖို့ဆုံးဖြတ်တာပါတယ်ဒါပေမဲ့ဒီ YouTube လုပ်ငန်းကကျွန်တော်နည်းနည်းလေးကျွန်တော်ပဲနည်းနည်းအားသာတွေ့ရကြတာ YouTuber ဆက်လုပ်ဖြစ်ခဲ့တယ်ပေါ့နော် YouTube ကောင်းမှာ YouTube ပဲဆက်လုပ်နေပါလို့နောက်ပြီးတော့ဒီ time travel လုပ်လို့ရမှာဆိုရင်ကဘယ်လိုသွားခြင်းလဲကျွန်တော်အနာဂတ်ကိုသွားခြင်းနဲ့ဗျအနာဂတ်မှာကျွန်တော်ဘာဖြစ်လဲသိချင်တယ်ပေါ့နော်ဟိုဒီလက်ရှိမှာတော့ဒါဘယ်လိုပြောအခုဖြစ်ပြနေတဲ့အခြေအနေတွေဘာတွေကတော့တိတ်တော့မကောင်းနေပေါ့နော်အနာဂတ်မှာဘယ်လိုဖြစ်ရှင်လဲဘယ်လိုရအောင်အောင်မြင်သွားမလဲနောက်ပြီးအခုကလည်းဘာသိရမလား AI စနစ်တွေကနှီးပညာတွေကတိုးတက်လာရဲဆိုတော့နောက်အနာဂတ်မှာဒီ AI တွေအသုံးချပြီးတော့ဘယ်လိုလိုများတိုးတက်လာမယ်ပေါ့နော်အဲ့လိုကျွန်တော်သိချင်တယ်ပေါ့နော် time travel သွားမယ်ဆိုအနာဂတ်ပဲသွားမှာပေါ့ဟုတ်ပြီဟုတ်ပြီဒါနဲ့အိမ်လေးပေါ်ရတာကိုကြိုက်လာတာမဟုတ်အပြင်တွေထွက်လေရတာကိုကြိုက်လာပြောမယ်ဆိုရင်ကျွန်တော်ကအဲ့လိုအိမ်ထဲမှာပဲနေရများတယ်ဒါပေမဲ့အပြင်သွားလို့ရှိမှတကယ်ချင်းနေပါရလားခေါ်တော့သွားတယ်ပေါ့ကျွန်မပါတက်တက်တယောက်တည်းတော့အဲ့လိုအပြင်သွားရပါမယ်မရှိဘူးအပြင်တော့တိတ်ထွက်လို့မရှိဘူးပြအိမ်မှာအိမ်ထဲမှာပဲနေရများပါတယ်အဲ့လိုဟိုကြောင်းသွားတာတို့တင်းတန်းသွားတာတို့အဲ့လိုမျိုးတကယ်ချင်းနေနဲ့မုတ်စားသွားတာအဲ့လိုပဲအပြင်ထပ်ပြစ်ပါတယ်ပြောမယ်ဆိုအပြင်ထွက်လိုက်ရတာကိုကြိုက်ကြိုက်တယ်ပေါ့ဗျာဟုတ်တယ်လားအိမ်မှာနေရတာပြင်းစရာကြီး I guess တော့နှစ်ခုလုံးအောင်ချိန်ခဲ့သေးပါဘယ်လိုပြောမလဲ Mike အိမ်သွင်းပုံးပြီဆိုတဲ့ကွာတော်ရုံတောင်နဲ့အပြင်ထွက်ဖို့ခေါ်လို့မဲဆွဲလို့မရအောင်မိုက်အပြင်ထွက်ပြီးအပြင်နေပဲထွက်ချင်နေပြီဆိုတော့အိမ်မှာကပ်ဖို့တော့ဘယ်လိုမှမဲဆွဲလို့မရဘူးမိုက်ကတော့နှစ်ခုလုံးကိုကြိုက်တယ် but ခုနောက်ပိုင်းတော့အပြင်နေပဲသွားဖြစ်တာများရယ်ပေါ့နော်ဘာလို့ဆိုတော့ COVID ဆိုင်နေထိုင်နေတဲ့လိုမျိုးဆိုတော့အိမ်မှာစမီးလာရယ်လေမီးလာတော့မီးစက် sorry မီးစက်နှုတ်ပြေကွာအိမ်မှာစတော့မီးပြတ်နေရယ်လေအဲ့တော့ဒီစီစီကော်ဖီစနေမှာတော့ထိုင်နေ။ဒါကြောင့်အကြောက်ဆုံးအရာဘာလဲ။အကြောက်ဆုံးအရာဘာလဲဆိုတော့ကျွန်တော်လူတစ်ယောက်မုံဝါမအောင်အကြောက်ဆုံးပဲ။ဟိုကွာလူတစ်ယောက်ရဲ့ကွာလူတစ်ယောက်ရဲ့အချစ်ကိုရောက်မလွယ်ဘူးလေ။ကိုမိသားစုထားလိုက်ပါကွာ။အပြင်အကိုတင်ငယ်ချင်းပြမိတ်ဆွေဖြစ် तू က तू နဲ့ချစ်ခင်ရင်းနှီးမှုဆိုတာမလွယ်ဘူးဗျာ။သိမလား။ तू ကမုံချင်ရင်တစ်ခုနဲ့မုံလို့ရတာဗျာ။ဒါပေမဲ့ကျွန်တော်အဲ့လိုမုံမအောင်အကြောက်ဆုံးပဲ။အဲ့ဒါမှကျွန်တော်ကဟိုလူတစ်ယောက်ရင်ချစ်ခင်တော့နေရပါဗျာ။ဟုတ်တယ်ဟုတ်တယ်လူတစ်ယောက်ကကိုမုံဖို့ဆိုရင်တအားလွယ်။ဒါပေမဲ့လူတစ်ယောက်ကကိုချစ်လာတော့ပုံစံကျတော့တော်တော်ခက်တယ်တော်တော်ကြိုးစားရတယ်ပေါ့နော်ဖြီးသွားတာမိုက်တယ် okay ဒါကတော့နောက်ဆုံးမိကုံပေါ့နော်မိကုံ18ခုမြောက်ပါ international youtuber တယောက်နဲ့ collaboration လုပ်ခွင့်ရမယ်ဆိုရင်ဘယ်သူနဲ့လုပ်ချင်လဲဒါမှမဟုတ် local တွေကပေါ့ international youtuber တယောက်နဲ့ collaboration လုပ်ရမယ်ဆိုရင်ကျွန်တော်သူနဲ့လုပ်ချင်လဲဆိုတော့ကျွန်တော်ဒီမြန်မာနိုင်ငံမှာဆိုတော့ကျွန်တော်ဒါကိုပညာပေါ့နော်ဒါအားလုံးသိတဲ့အချိန်မှာကျွန်တော်အားလုံးအပိုင်းပညာပေါ့နော် reaction ဒီမှာသူနာမည်ကြီးရေပေါ့အဲ့ LOL ဝင်ပညာဆိုရယ် brother နဲ့ကျွန်တော်ဒါ collaboration လုပ်ချင်ပါတယ်ကြာသူနဲ့ဟိုချစ်လေးတွေဟို video လေးအဲ့လိုရိုက်ချင်တယ်ပေါ့နော်ကြာသူအရန်ခြိုက်တယ်ဗျာအကြောင်းလို့ okay ကိုပညာပေါ့နော်ဆိုတော့ဒီအပိုင်းလေးကို highlight လေးထားပေးမယ်ဘာလို့ဆိုတော့ဒီ video ကိုပညာကြည့်သွားရင်ဒီအပိုင်းကိုအရင်ဆုံးတွေ့ရအောင်လို့ကွာ okay မိကုန်နေလည်းပြီးသွားပြီ Mike ဒီ18 questions ကိုကြည့်ပေးကြရဲ့အတွက် Mike 18 questions ဒီမှာပါ Mike ဒီ let's talk about love day ပြီး Mike channel ရဲ့ video လေးတွေကိုကြည့်ပေးကြရဲ့အတွက်ကျေးဇူးများတင်ပါတယ် and also ဒီနေ့ရဲ့ guest YYA ကိုလည်းကျေးဇူးများတင်ပါတယ်โอเคကျေးဇူးအများကြီးတင်ပါတယ်ဗျာဟိုကျွန်တော် channel လေးကိုလည်း subscribe လုပ်ပြီးလို့ရပါတယ်လို့နောက်ပြီးတော့ဒါဟို Mike ရဲ့ channel ကိုလည်း subscribe လုပ်ပြီးကြပါလို့ဟုတ်ကဲ့ပါ so bye bye